องแป้นนี่อะไรอยู่ปองแป้นครับลูกคุณไม่ปองแป้นท่านบ่ยิอ๋อลูกคุณบ่สิบ่ล่ะอีอะบ่มาดาๆซาเนี่ยบ่รอไม่สิได้อ่ะไม่สิเนี่ยเอานะไม่สิได้อ่ะลูกคุณไม่ได้อ๋อลูกคุณไม่ได้ดิอีอะกูไอ้ด้านนั้นมาให้บ่ล่ะมาหาลูกอ่ะไอ้บ่าเกยด้านนั้นมานี่บ่เลยโหจ้องมาพุงจ้องมาล่ะนี่พุงจ้องก็กอดได้เลยพุงจ้องพุงจ้องได้โหมอรอไปไถ่ได้โหมอรอไปไถ่ได้พุงจ้องได้อ่ะဒီကေကိုအလူရှန်ဒီကရောက်ခဲ့ပါလားမတို့ပေါ်မျိုးကြီးလူရှန်ဒီမရောက်ပါနဲ့ဒီဒီအင်ဒီကိုစာဝတ်စာကြားခဲ့စားပါစားတာတန်းဒီကလို့ရှိပါလေမကရတိတဲ့အာဒါလူရှန်ဒီကိုဆိုတာအော်ဘိုဘိုကျွန်တော်လေးဆန်ဒီတော့လာလို့လူလေးပေါ့ပေါ့ကျွန်တော်အခွေးစီးပြီးတော့အဲထားရယ်အဲထားဆိုကေရောမကလေးဓာဝတ်ပြပါလိမ့်မယ်လေနဲ့ဆန်စီဒီဒီအကူကဘဘကျွန်တော်ငွေသား900ကျော်တော့ဖမ်းမယ်နဲ့ကျွန်တော်ရမ်ကလာစားပါကျွန်တော်နာမည်ဇီယာဒီကေအကူကလိုက်ကနေပြီးကေလူပြီးကေတွေဖေသားဒီကိုကျွန်တော်ကလိုက်ပြီးကေကိုတယ်ကိုကြလာလို့လူပြီးပါနဲ့ဆန်စီရပလူပြီးရဲ့ဘောဘောကိုအာနုကရဟိုက်တပေလုံးပဲဒုခတိဖိုင်နေတာလူကြတော့အပန်းနဲ့အာနုတို့ကအကုန်လူပြီးရှင်ပါရဲ့ဒီကလေးကိုတဲနေတဲ့လောက်ပါနဲ့ကျွန်တော်ဆန်စီစလူပြီးရဲ့ဒီငွေတဲနေကေငွေလူပြီးရဲ့ပဲနဲ့ဟောဘောဘောဒီတဲမိုက်ကူဆက်ပုံနဲ့အာနဝိဘီကူညီပြီးခဲ့လိမ့်မယ်တခုလည်းမပူရကလားခံပေးလာလိမ့်မယ်ကျွန်တော်အရင်တော့ဒီကျွန်တော်လာပါဗျာအဲလာ